મને ગારો બધું કઈ ગારો હોય, મને ગારો કોઈ બધું કઈ ગારો હોય, મને ગારો દો ભી ઓલા દો ભી મેરી લાજી મને કઈ ગાય નો เออราเวลีราจอตอบี้ยารอนักกาไก่เบตัวเลยตะเลจอตอบี้ตะนักกาไก่กันเอ้ตัวอกูอมัยจีหน่ำไม้บ่นตัวละตัวจ้าล่ะเนาะทีนี้เยกาไม่อยู่เยกาจีเนอุ้มมาจ้าล่ะตอบี้ยารอเนาะเอ้ไม่ไล่จ้ารอตัวก็อมัยจีตะไม้ได้บ่นน่ะคุยไก่กันกูเลยแม้ซาเลยอมัยจีบ่นจ้าล่ะเย็นนี่คุยไก่ไม้มาใจอมัยอากูโตเด้จ้าล่ะ เย็นนี่คุยไก่ไม้มาใจอไม้อากุโตเด้กว่าจ้าล่ะเย็นนี่บีโซกระเดอะดิบ่กูอากุโตជីบีละไม้จ้าล่ะกูโตญาณาโลตริฐาคุยไก่คันบีโซกระเดอะอากุโตกันนี่อิมนันជីบีตริฐาจ้ะเนาะเอ้อมาล่ะกูโตญาณาโลจ้ะปริสิทธิ์เอ้กอมาลีอ่ะเนี่ยกูโหเนาะเฉยสกาสะโซบีจ่ายบีโซเรีย ตริฐาတော့อไมจีอากุโตอไมจีอไมหมองนี่เนาะไมตะกาอไมซ้ออากุโตจีวนลาบีโลกูโกสิญญะจ่ะล่ะสิญญะโหกไรเอเนาะถ้าจองมะนิดกาต้อบีอ่ะรออไมจีน้ำไม้เนี่ยตัวกาเนี่ยเนาะซ้อมไม่ว่าอูล่ะซ้อมตัวบีตะเบ้จอต้อบีอ่ะเนาะคุยเลยไก่คันอ่ะเด้เนาะเอ้เม้งกะเลี้ยจ่ายยုံเนี่ยไม่กาอูกาเนี่ยตะป้าตองตัวโหกไร အခုဗေမြားရောက်နေတယ်ဘုရားတပည့်တော်ကြီးနော်အခုဒီနေ့အမိုက်မောင်အမိုက်တိုက်ဖုံးလာတဲ့ပုဂ္ဂိုလ်ကသူတို့မေဒီအဲမဲသာကြီးမဲသာကဒီနေ့ဘာဖြစ်သွားပြီတို့အေးခွဲခွဲခိုက်ခံရတယ်ဒါကြောင့်မဲသာကြီးဒီနေ့အာဟုတို့အမိုက်မောင်ကြီးဒီနေ့ဟုတ်လားမဲဖုံးလာပြီကြလားအေးအာဟုတို့ကမင်းကြီးနေပြီဒါကြောင့်ဘာလို့ရမှာတို့သတိမြားများစေကြလားအေးရတဲ့တပည့်ကိုရောက်ချင်းဘုရားဆုံးတော့ကကကကလားမကဝေးပဲ ဘာကုသမမင်းမရှိဘူးကြလားကြလားအေးဒါကြောင့်ခွေးခိုက်ခံရတာလို့မှနော်အေးမိန်းကလေးများကြတော့သူကသူ့ချစ်သူပေါက်လာရင်ချစ်သူပေါက်လာရင်သူကတော့ဘုံခံကြည့်လာပြီကြလားဘုံခံရလို့ချစ်သူပေါ်တာပေါ်ပါဦးမယ်နော်မိန်းကလေးတယောက်ယောက်ျားလေးတယောက်ကများနော်ချီးဆိုခံရင်အဲ့ဒါမှတ်တာဘုံကြည့်ပြီလို့မှယောက်ျားလေးကြတော့အာကုသများလို့လှုပ်ကြည့်ရတော့မှဟုတ်ကြလားဘုံတော့ဘုံဒီနေ့လာမှာမဟုတ်တာနော်တော်တော်လှုပ်ကြည့်
ဟုတ်ကလားအေးမိန်းကလေးကြတော့ဟောဗျာဟောဟောကားထဲနဲ့သူ့မှာရုပ်အလုပ်ကျင်းတဲ့ပုဂ္ဂိုလ်နဲ့စိန်နဲ့ဟုတ်လားတဏ္ဍခါခြေဆုံးကောင်းဆုံးဆိုဘာလို့လိန်ကမောင်းလို့စားကိုမဖြုံးလို့ပါတယ်အမေတဏ္ဍခါခြေဆုံးကောင်းလိန်ဖြုံးကြည့်ရတယ်သူကတော့ကြားလားဟုတ်ကလားတကြည်ရတော့ရှိတယ်လေတဏ္ဍခါခြေဆုံးလိန်ကမောင်းလို့စားကိုမဖြုံးလို့ပါတယ်ကိုနဲ့တအားတပြည့်တော့ကြောထောင်းနောက်ခံကူညီရမယ်တကယ်ကြည်ဝါကရဲ့စီဝါရှာမယ်တူဆုံးမောင်းနဲ့မယ်အဲ့လိုမျိုးတည်းရတခါရှာရှာဟုတ်လားဟုတ်ကလားဟိယောက်ျားတို့ပြဲနေအောင်လုပ်ရတာသူကတော့ရှာအစဖြုတ်ဖြုတ်ပြတာမဟုတ်လားဟိအေးအဲ့လိုမိမနဲ့တွေ့ဒုက္ခရောက်မှာပေါ့ကွာရလားခုနတခြင်းတည်းရလို့မျိုးတည်းရအောင်မလုပ်ရမှာတို့ရှာရမှာဘာလို့ခုနတဏ္ဍခါခြေဆုံးလဲရင်ကခေါင်းမောင်းလို့စားကိုမဖြုံးလို့ပါတယ်ကိုနဲ့တအားသူရောကျောထောင်နောက်ကကိုကြီးရန်လဲတကယ်ဟမ်စီဝါရမယ်ကြီးဝါကရဲ့တူဆုံးမောင်းနဲ့မယ်ကိုအိုးအိမ်နဲ့ပါတယ်ဒေထားတော့ပါစင်းနေကာရနဲ့နမင်းနဲ့တော့ကိုလည်းမရအဲ့အဲ့လိုမျိုးသမီးကလည်းရှားရှားရလားဒီအဲ့လိုမျိုးသမီးရမှစီဝါတက်မှာအဲ့လိုမှမဟုတ်ပဲနဲ့ဖြုံးမဲ့မျိုးသမီးရလို့ ਆ တော့ဒုက္ခရောက်နေမယ်ကြားလားဒီဒါကြောင့်မလုပ်ကြဘူးလို့ရှားတဲ့ခါမှလည်းကြည့်ပြီးတော့ရှားကြကြားလားเออถ้าจังแกเมตตาเตียอาวุธกันญาติเนาะตริฐาจ้ะเอ้าอยากจาเลยเมงลีจ้ะหิงอาวุธโหวนโลมัดอเมโยตะบี้ดิอยากจาเลยอ่ะชี้สู่กันพี่ส่วนหิงเอซ้านนี่ซาดาดิตัดลาพี่กุตุดิตัดลาพี่โลมัดยะล่ะกูไส้เนถ่ายซ่าออกมาตุโลซ่าโหจ้ะล่ะนี่ดิตะบ่อเปล่าเกตาโอ้โมโหกว่าแกเอ้ยบ่ล่ะโหดดิหากูนี่ดิမင်းတို့အရင်ကမင်းတို့ရည်ရွယ်တို့တင်နေအမှန်ပြောတာကြလားအမှန်နဲ့ပြောနေကဲဒါတော့ဒီနေ့ဝဇာတိပပိဇာရောနိပိဇာရေတော့
မနေ့ကတော့ပါတော့ဝဇာတိပပိစ္ဆာတော့နိပိစ္ဆာရေနော်နော်ပြီးကုန်ဤပြီးတယ်ဆိုတာဘယ်လိုနော်ပစ္စယဒေတာဝိစီတတာနော်ပါဗျာအာဒေတာပြုတယ်ခြေတယ်ရလာရေပါဗျာလာတယ်နော်တာမြစ်တယ်နော်အဲလိမ့်လိမ့်ပြန်တာပေါ့ဗျာနော်အေးစတဲ့နော်စီရင်ခြင်းဖြင့်ယထာပိဒါနနော်ဒီပါတော့ပါဠိအားလျော်စွာပြီးတာရလာပြီ။မှန်ပါဗျာ။အဲ့တော့ဒီတော့မှဦးဇင်းတို့ပြီးတယ်ဆိုတာကအဲ့ဒါဘယ်လိုပြီးတာတို့မေးရင်အဲ့ဒါလေးဖြေရမှာနော်။မှန်ပါ။ဘယ်လိုပဲပုံပြီးတယ်ဆိုပစ္စယဒေတာလောဘကမနိဒေတာလိန်ငါးဒီဝိဓိနာဒီဒါကနော်ပြီးနော်ဒီမှာနိဗ္ဗာန်တရားပြည့်တယ်ဆိုတာဘာလို့ဆိုတော့ခုနပစ္စည်းသက်ခြင်းနော်မှန်ပါဗျာပစ္စည်းသက်တာတွေငါတို့ကဟဲ့ပြုတာတွေခြေတာတွေလာတာတွေအမြင်တာတွေလိမ့်ညာတွေနော်မှန်ပါဗျာလိမ့်ညာခြင်းစသည်ကိုဟုတ်လားမှန်ပါဗျာနော်နိဗ္ဗာန်တရားပြီးဟုဆိုပါသည်လို့ဖြစ်နော်မှန်ပါပြောတာကလားဟဲ့မှန်ပါဗျာဒီမှာနိဗ္ဗာန်တရားပြီးခဲ့တယ်ကိုပြေဆိုပါဆိုရင်အဲ့ဒါလေးရေးခိုင်းတာကြားလားမှန်ပါဗျာပစ္စည်းသက်တာပြောလားဟဲ့ဇိတချင်းခြေချင်းနော်မြူချင်းခြေချင်းလာချင်းနော်ဘာလို့ရဲ့စားမြစ်ချင်းလေးပြန်ချင်းနော်အဲစသည်ကိုအဲမိမိစားတိကပြီးချင်းဟုဆိုပါသည်လို့မှတ်ခဲ့ကြနော်မှန်ပါတယ်အဲဒါမေးခဲ့ကြပြထားတော့ကဲပြလို့မနေ့ကပထမမေဝဝဇိတပါတိပပိစာပြီးပြီနော်ပြပါတယ်ကဲအင်းဇာနာဣဇာသွားကြလို့ပါလို့မိဒီယာဟိုဘက်ကအများကြီးမပြီးရနဲ့ဟာနားလည်းမို့ကဲလို့အင်းဇာနာဣဇာတဲ့ဂျာကြည့်တာရဲ့ဣဇာအိဇနာဖြင့်ဣဇာကနော်မှန်ပါဣဇိတာဖြစ်ကိုသိစေသည်ပြောရတယ်နော်မှန်ပါဗျာဓမ္မကေဣဇိတာဣဇိကံပနေလုံးလုံးချင်းမှန်ပါဇာမတာတော့easy ainzo kambe ဆိုလို့ဟုတ်ပါတော့ဒါတော့တင်ပြောပါ easy ainzo kambe တဲ့ easy တာတို့ ainza တာတို့ဟာကံပဒီလိုလိုချင်းမှတ်တာနော်ပါပါဗျာဒါမှတ်တာeasy တာနော်အယူပစ္စည်းနော်လားပါပါဗျာကဲ isa လို့ဖြစ်သွားတယ်နော်ကဲဆိုတော့နော်ဘာဝတ်တာလို့တာ easy တာကဲနေရမရှိတဲ့ဘယ်လိုဖြစ်ဤစီနေရာဤစီနေရာနော်မှန်ပါကြာကြည့်တာကဲဤရချင်းရတော့ဤစာဤစာရကဲနေရနာစီတော့ဘယ်လိုဖြစ်ဤစာရဤစာရလို့မှတ်ခဲ့တော့နော်မှန်ပါဗျာဟုတ်ပြီဤစာရဖြစ်ပါဤစရပေါ့နော်မှန်ပါဗျာဤဘယ်လိုဖြစ်တာလဲဤစရဤစရစရဤစရပြီးသွားနော်ဤအေဩဒီပြုဟဲ့ဧဇယဧဇယဖြစ်တာကြီးပါပြောရင်ဧဇယအေးဒီဟောဒီတော့ပြင်ဇယကိုဇာတိလို့မှတ်ဟဲ့ပြောဟဲ့ဒီတော့ကြီးနဲ့ဇာတိကပိသာတေယောဒီပိသာတိတော့ဖြင့်ဇယကိုဇာတိအေးဇယဇာကွာပြီပြလားဟဲ့ဇယဇာနှလုံးပြမှာနော်ပါပါဗျာဒါကနဲ့ဇယကိုဇာဇာမိဇာဇာဘယ်လိုဖြစ်တော့ဟဲ့ဧဇဧဇဖြစ်သွားပြီအဲ့ဒီတော့ကအာမရှိသေးတယ်။နာငယ်တိတချို့ကြီးရနော်။မှန်ပါဗျာ။အဲ့ဒါမှတ်ခဲ့။ဘက္ခလာ။မှန်ပါဗျာ။အေးနော်။
ဤဇာနယပြောဟာဤဇာနယနာကျတော့ဇယပြောလားမှန်ပါဗျာဒီသုံးဒီသုံးနဲ့ဇယကိုဇာဒီဇာနလို့ပြူဤကိုအယုတ်ပြုထားလိုက်မှန်ပါဗျာဤအယုတ်ဒီပြူဒီသုံးနဲ့ဇယကိုဇာဇာပြူအာမစီတယ်နာငယ်ဒီတဲ့ရှေးဤဇာမှတ်ခဲ့တော့နော်မှန်ပါဗျာကဲလို့ဓာဤဤစီရာဓာတ်ဥထံတန်တန်ထာပစ္စည်းခရပစ္စည်းပစ္စည်းထာဘာဝသာရဏလေအိဒိတေဟောအညာရိကိုင်းဟောရံအာကာရံမကေကေသမစ္ဆနာသမစ္ဆာတဲ့နော်သမစ္ဆနာသမစ္ဆာအဘုဘသမိဇာတန်ဘုရားအဇာတဓမ္မဟိအဇာကတိမိလို့လို့တာဟိတပ္ပစီနော်တန်အဇာနယပြောဟိတန်အဇာနယကဲနော်နာအချီတော့တန်အဇယတန်အဇယပြေပါနော်မှန်ပါဗျာဒီလုံးနဲ့ဇယကိုဇာနှလုံးပြီပေါ့ဟုတ်လားဟိမှန်ပါဗျာနေကေကိုမာပြီဟုတ်လားဟေးအေးမာရတဲ့နေနော်အေးသမစ္စာအဖြစ်မသွားဘူးလားမှန်ပါဗျာအပ္ပစီအပ္ပစီတဲ့ဒီတာဒီရောဘောနော်မှန်ပါမကလာဟာအရှာမကေရောကဲလို့ဓာသံဘုဘာအစတဲ့အစကတိမိနော်မှန်ပါဗျာကဲဓာတို့ဓာအတယထာပစ္စည်းခရပစ္စည်းပစ္စည်းရတာဘာဝသာရဏလိန်ကြီးရောပဲကြီးနော်မှန်ပါဗျာဒီနာဒီကကဲသွားမယ်និတိရဏនិတ္တဇာတဲ့ဥစဉ်တို့သမិဇ္ဇဏံသမិဇ္ဇာတို့ဥစဉ်တို့ဓာပစီသမិဇ္ဇသမិဇ္ဇဏံသမិဇ္ဇာတို့ယူပဲกว่าဟုတ်လားယူမှန်ပါဗျာဘာမှနားမလို့ဟုတ်လားယူဒါကြောင့်ကိုယ်တန်ဖို့အစားတာပြုအတိတိချက်မပြောတော့တာကြလားမှန်ပါဗျာဘာချောက်ပြောလဲဘာမှမပေါ်ပဲနော်ဟုတ်လားယူမှန်ပါအေးဒါကိုယ်ကျက်တာនិတိရဏညကေပေါ်မလောက်လားကေမှန်ပါဗျာဒီပေါ်တာပေါ်ဗျာဒါဘာဝတ္တတွေပဲနော်မှန်ပါဗျာကဲនិတိတဏံလို့ဖွင့်တဲ့အတွက်ကြောင့်និတိဇာကေဘာတတ်လို့သိရတော့ဤဘုရားအတ္တတရဒဘမေကြီးတရဒတိဋ္ဌာန်နဲ့တို့ဒါမေကြီးတယ်လောက်ပြောမှမနေလို့မသိဘူးနေမေမွင့်ကြီးတေးခဲ့ရမှာမေကြီးတယ်ဟာမဟုတ်လားကေမှန်ပါဗျာမေကြီးဒါကြတော့ကေအဲ့လိုဖော်ရမှာကာရီကာရီရဖွင့်တယ်မြာတရဒဘဝန္နာကြီးရလာရင်လူကြည့်ရတယ်နော်တရဒကူတိဋ္ဌာန်ကြာလာရင်မှန်ပါဗျာဒီနိတိတဏ္ဍနဲ့ဖွင့်လာဦးတာအဲ့တော့ပြောပါအဲကြောင့်နိတိဇာကနော်နိတိရဏပြုနိတိဇာကနိဘောကတရတာဖြစ်ကိုသိစေသည်ကိုပြောပါတယ်နော်မှန်ပါဗျာအဲ့ဒါမှတ်တယ်တရနိတိတဏ္ဍနေထိုင်ခြင်းတရနိတိရဏဒီနေ့ကနေကြားတော့မှာနော်မှန်ပါဗျာပြီးမှရူဖတ်တာပေါ့မကလာမှန်ပါဗျာဒီတရားကိုဟောနေရနာပြောလိုက်မှန်ပါဗျာဒီတို့ပြန်တရားကိုဇာပြုအာပစီတဲ့ပြီးရောပေါ့ကွာနော်မှန်ပါဗျာပြီးရောပေါ့ကဲဓာတာဒီဘုံဘာတရားတာဓာတုဒ္ဓဒီဒီရဏတာပစီဘေယပစီဒီရတာဘာဝဒါရဏဒီကိုအဲ့ဒီလေကြီးနော်မှန်ပါဗျာဒီတိရဏဒီတိဇာလို့ဝိဇာရဏဝိဇာဟုတ်လားဟဲ့မှန်ပါဗျာဝိဇာဏဏလို့ခေါ်လိုက်တယ်ဗျာနော်မှန်ပါဝိဇာဏဏံလို့ခေါ်တဲ့အတွက်ကြောင့်ဝိဇာကဗာဒပြပြီဝိဒတမပါပါနဲ့ဝိဒတမပါပါနဲ့ဝိဇာတည်းအမှန်မှန်ဟာလာဝိဇာဏဏဝိဇာဏဏကဘာဝဒတာဝိဒတာလည်းမဟုတ်ဝိပောကညာအာမေမေမေဘာဝဝိဒါကဟိုညာတတ်တာကြာဟမ်ဓာတုဒ္ဓဝိဇူဟာငါနေတော့ဘလောက်ညာနေပို့မဲတာနာမေသောမင်းကြီးတဲ့ဘာဝိဇူနဲ့ဖွင့်နေတာဓာတုဒ္ဓဝိဇူမင်းတို့ငါညာနေစမ်းနေတာကွာငါကငါမတိပဲနေပါမလားဟာငါမင်းကြီးတဲ့ငါဘာနဲ့ဖွင့်သွားလို့ဓာတုဒ္ဓနဲ့ဖွင့်သွားတာကွာမင်းမေကြီးတဲ့မင်းတို့တော့ဝိညာဉ်တရားမှာဘာမှမနေဘူးလောက်လဲမင်းပုံစံအများကြီးပါခဲ့ပြီကွာရလာရေဟုတ်လားရေဝိဟုတ်လားရေအေးခုနဝိတာတတ်နေဆိုရင်ဘယ်လိုရမှာတော့ဟိဝိတာတတ်နေဆိုရင်လေဝိတာတတ်နေလားဘယ်လိုလဲဝိတတိဇာနာတိတိဟုတ်လားဟုတ်လားရေ
်။ဒီမှာအတော့ယူလေးနဲ့လို့မကွာ။ဝိဒနာဟုတ်လားဟဲ့။မှန်ပါ။ယူလေးနဲ့ဆိုဘာလို့မှာတို့။ဝိဒနာ။ဝိဒါရကဘူဝါဒီကိုင်းမှာလားဟဲ့။မှန်ပါဗျာ။သိတာကဘူဝါဒီကိုင်းမှာကြားလားဟဲ့။မှန်ပါ။ခံစားဆိုချူတာလေဝေရေတိလို့လေ။မှန်ပါဗျာ။အေးနော်။တော်တော်ဝိဒနာဆိုဟာဝိဒနာဆိုပါရဲ့ဝိဒနာဝိဒ္ဓာဝိဒနာမဲဟုတ်လားဟဲ့မှန်ပါအဲ့တော့ဘာဝိဇုဖြစ်သွားလဲဓာတုဇုအခုကဝိဇာနဏလို့ညာတက်နဲ့ဖွင့်သွားတာဗျမှန်ပါဗျာဘာဝိဇုတို့ဟဲ့ဓာတုဝိဇုအဲ့လိုမြောင်ကြိုးသားကြနော်မှန်ပါဗျာအဲ့လိုမြောင်လို့ရတယ်မဲကဲထားတော့နော်ဝိဇာနဏဝိဇ္ဇာဝိဇာဏမျိုးဝိဇာကဝိတတံနရပစ္စည်းနော်ဆောင်းပေါ်လိုက်တော့ဟုတ်လားအဲ့ဒီဟာကမှဝိဇာဏဏလို့ခေါ်တဲ့အတွက်ကြောင့်အဲ့ဒီဝိတတကဒီမှာဝေဒနာခံစားခြင်းဟုတ်လားဟေးဒီစရဏကိုမဟုတ်ဘူးကွာတဲ့နော်ညာနာသိခြင်းနဲ့ဝေါ်လို့သိစေသည်လို့ပြောနော်ယူနဲ့ခေါ်လို့နရပစ္စည်းဘောနဲ့မှာတယ်လို့သိရတာပေါ့လို့ဆောက်ရှောက်ကြည့်ရမှာနော်ဒီဒါတော့ကဲရလို့ဓာတ်လို့ဝိတတဝိတတဝိဒညာနေဒါဓာတုဒညာနဲ့တာပစ္စည်းနေရာပစ္စည်းပစ္စည်းတာအဝါဒနာဘုရားတိလေးကြီးကနော်ဝိဒယတရားကိုစပြီးမှာနော်အာသက်ပြီးသွားပြီခင်မကဲလို့ဝိသေသနာဝိသေသာဟုတ်ပြီဝိဘဝသဇာတသဇာဝိသေစီဖြည့်ဆိုခြင်းသဇာဝိသေစီဒီလားမမကျောသားကြပြီးပါလေဟာလားဘာမပြီးရဘူးမပူနဲ့ပြီးတယ်ကာကလားဒီတိုင်းသွားတော့မလားဘာမှမပြောပြီးတော့ကမှတ်တဲ့ပစ္စည်းတွေကိုရလားဒီတိုင်းသွားမယ်ဘယ်ရောက်လဲဒါပဲကလေးမဟုတ်တော့ပြီးသွားတယ်ကာဒီလိုပဲဒါရှိရပြောပြတဇဝိသေသေပြေဆိုခြင်းနော်အဲဝိသေသနာလို့ပေါ့တရတနော်ဝိပတရတအယုအယုပစီနဲ့ပေါ်တာဘဝတော်နေရပစီကဲဝိတရေရပြည့်မတော်လဲမှန်ပါဗျာတရားကိုဇာဇာအာတက်တာနော်မှတ်ပြီကဲလို့ဒါဝိပုပ္ပတဇတေဟာတို့ဒါဝိသေသနာတပစီနေရပစီနေရတာဘာဝဒါရဏအိမ်ကွာဗဒနံပိဇာနော်ဗဒနံလို့ပွင့်တဲ့ကြောင့်ပိဇာကဗဒတံလို့သိရတာပေါ့ညလာရေမှန်ပါဗျာအေးပဲနေရာကိုယူနေလဲပွင့်နေဒါကြောင့်နေရာပြန်ပေါ်နေမှာဗဒနံပိဇာလို့ဝဇဏတမျိုးဒါတော့အဲ့လိုမြင်ရမှာလေမှန်ပါဗျာအပေါ်တော့သမိဇဏံလို့နော်ဝိသေဇဏံညတော့ထူးမှမထူးတာညလာမှန်ပါယူနေပဲကွာတော့ညလာရေမှန်ပါအေးကာရိယကပြောင်းအောင်သွားတာအေးဒါကြောင့်ပြက်လို့ဓာတ်ရာတေရာတုဒ္ဓရတယတာရာတတိမိနော်ပစ္စည်းနေရာပစ္စည်းပစ္စယတာဘာဝသာရဏာဒီကွာကဲပါသရဏံဟနနံဝိသာအေးဟနနံလို့ဖွင့်တယ်ဟနနံလို့ဖွင့်တဲ့အတွက်ကြောင့်ဝိသာကဘာဓာတ်လို့သိရတော့ရာတေဟနတာညလာရေမှန်ပါဗျာဟနတာလို့သိရတယ်ပြောနော်နေရာကိုယူနေခွနဲ့တို့ကြောင်းနေရာပစီပဲနဲ့သက်ဘောနဲ့ပါလေဟနနာဝဇာလို့ပြီမနောမမဟနရဟနရဖြစ်မတော်လားယေမမရပြောရင်ဘယ်လိုဖြစ်ဟနရဟနရဖြစ်ပါရင်နုမမအဲ့ဒီကြတော့မှဝဒောဝါတပ်ပတ်တာပြီဟနဝဒမြူမှတ်လိုက်ရောနာရီရမကန့်တော့နော်မမဝဒောဝါတပ်ပတ်တာပြီဟနတကိုဝဒဝဒအဲ့ကြမှာဒရဖြစ်မှာကြာလိုက်ယေမမတရားကမှဇာပြီဇာမင်းဆိုရလေမမတရားကမှဇာပြီဒီတော့နေပြီမှာနော်မမဒီတော့ကြီးနဲ့တရားကိုဇာပြီတခါတည်းပြီမှာဇာစပြီမှာကြာလာရင်အောက်ကဇာမင်းဆိုပေါ်ကဇာခွဲခါတက်ပြီမှာနော်မမဗျာဒီတော့နဲ့အဲ့မဲ့တရားကိုဇာစပြီအာပစီဒါနာခက်ပြစရလာရင်ဒီဝုဇာပြီပြီလာရင်မမဗျာဒါဒီတော့နဲ့ပြောနေလို့နော်မမဒီတော့နဲ့မလုပ်လေနေတော့တော့လေးနဲ့ရတယ်နော်မှန်ပါဗျာဒီနေရာမလို့ပြောနေကြလားမှန်ပါဗျာဒါတည်းရရမရရတော့ပဲဆိုဦးစင်းတို့ကတုတ်ကလေးနဲ့တော့ခဲ့ရမှာနော်မှန်ပါဗျာတုတ်လေးနဲ့တွေ့ရမှာနော်ဒါတည်းကဘာသာတရားဆိုကြီးလက်မှာပါလားကြီးနော်ဒီတော့တော့အမှတ်ချက်လေးကြည့်လာပါဇော်ကြီးကရေးတတ်တယ်နော်မကြည့်ရင်ဟင်ဇော်ကြီးက
ရကြီးကမှားတယ်ကောင်းတာပဲနော်အဲ့ရကြီးတချို့ယုံများစီရင်ပုံဒီတဲ့ရူပတ္တိနိုင်တမျိုးတပုံရှိဤတော့မရှိတော်လီတုံးငယ်များဖြင့်ပြီးနိုင်တော့ရုပ်တွေသာများဤတဲ့ဟောတွေ့ရည်မှန်ပါဗျာဒီတော့အခုတနည်းကားဆိုတော့ဤအတွက်ဒါကနေရာတလို့ပြောနေရနော်မှန်ပါဗျာနေရာတနဲ့တော့ဘူးနဲ့လည်းမတူဘူးဒါကြောင့်တချို့ယုံများစီရင်ပုံဒီရူပတ္တိနိုင်တမျိုးတပုံဖြစ်ဤတော့မရှိတော်လီတုံးငယ်များဖြင့်ဒီနိုင်တော့ရုပ်တွေသာများဤဤတော့၌ဒီကာတို့ဖွင့်တိုင်းယုံမပြီးတော်လီတဲ့တခြားနည်းဖြင့်ဓာတ်ပစ္စည်းခွဲဝေနိုင်လျင်အနတ်ထင်မြင်ဖြစ်သောကြောင့်ဤတော့လာစီရင်နည်းကိုအရေးတကြီးအာထုတ်ဖွယ်မလို့တဲ့မှတ်တာနော်မှန်ပါဗျာဒီဂျန်တဲ့တုတ်ကလေးနဲ့သူလည်းပြီးတာပဲကြားလိုက်မှန်ပါအေးတပီတော့သဘောပေါက်တယ်လေတပီတော့ဒီဝတ်စာဆိုရင်တတ်ချက်မင်းမို့လားမှန်ပါဝတ်စာကိုတတ်ချက်လို့တွေ့မှာပါသေးတယ်နော်ထက်ကရာဒီမှာတွေ့တယ်လေအဲ့ဒါလိုတတ်ချင်းလို့ထွက်ထွက်တဲ့ကြောင့်တပည့်တော်အတေချပါဟနာတလို့ကြာမှာဒီလိုကြားလာဟနာတပဲဒါနေရပစီပဲဝရဝသဗ္ဗထာနဟရဟနာတကိုဝဒမမေကဝဒဝဒရလို့ပြောတော့လိုက်ဝဒရပေါ့ကနော်အဲ့ဒီကြတော့မှရဝတန်နဲ့ချပါဟုတ်လားဟိတာလနာဒပါရမောလားတာလနာဒဒါတွေနဲ့မောလားသူကဒါတွေနဲ့ဝဒါတွေနဲ့ပါသူရင်းဒါတွေနဲ့ပါဟာလုံးရပါတော့အခုဘာကြီးဖြစ်တော့ချိုင်ကြီးပြနေတဲ့ဟာဝဒနေပဲမိကြီးရဲ့မူငါတုံရင်နဲ့လားကာရဏနဲ့လားငါစစ်နေတာကွာတုံရင်ဟာဘာတွေအခုဘာကြီးဖြစ်တုံရင်နဲ့မရတော့ဘူးဟာရဝဒန္တလနာဒါကာရဏနဲ့ဘာရှိတာတော့ဒါတွေနဲ့ရှိသေးတယ်ဒါတွေနဲ့ရှိပါသူဘာရှိတော့ဒါတွေနဲ့ရှိရဝဒန္တဝန်ဘူးဒါလာလာလေရောဒါလာနာငယ်ဒါကာရဒါတွေဖြစ်တာသူရမဟုတ်လားခုဗာကြီးရှင်ညာဝဒသူတောင်းချင်ကြီးဖြစ်နေသူရနဲ့မရဘူးဘာနဲ့လို့မတို့ကာရနဲ့ပါဒီဟာဘာနဲ့လို့မတို့ကာရနဲ့အေးကာရနဲ့တရားကိုဇာမင်းဆွဲပြီးအပေါ်မှာဇာခွဲလာဘာလို့ပေါ်တော့လဲခွဲခွဲခေါ်တာဘောတာနဲ့လာဒါပြောတာမို့လားမှန်ပါဗျာအဲ့ဒီတုတ်ကလေးနဲ့ပြီးပြီးပြီးပေါ့ဒီတုတ်ကြီးမလုံးပြောတာနောက်ပြေဆိုကြလားမှန်ပါဗျာဒီတပည့်တော်လေဒီတုတ်ကြီးလိုပဲရမှာတမလားဟိကိုကတုတ်လေးတွေရဟုတ်လားခုမကဲမရအောင်တူးလို့ရှိတယ်ရပါတယ်ရတယ်ပေါ့မောင်မယ်ပြောတော့တုတ်လေးတွေရစောဖေတို့ကနောကြည့်ပြတုတ်ကလေးတွေရမှုကြီးတယ်ပါတော့မဟုတ်အောင်ပြောတယ်ခုကကရှိလို့တွက်ပြနေတာကြလားမှန်ပါဗျာဒီတုတ်ကြီးရောက်လို့တာတွက်ပြနေတာငါဒီတုတ်ကြီးမရှိတဲ့တုတ်လေးနဲ့ရတယ်ခုနတွက်ပြီးပြီလေမှန်ပါဗျာအေးအဲ့နိုင်တွက်တတ်ပြီကြလားเอราเอราไม่มีล่ะเออมาเอตนะโอดะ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 อนาทะกาตุฑะเอตนะทะนะนะหิงทายะหรอล่ะเออนะนะหิงทายะลุเอตนะทะปิสิเอยะปิสิปิสิยะทะภาวะธารณะเออเนยะอยู่วะเนาะเอตนะไอ้สาวะเนาะเออเอตนะลุพ่นน่ะละครับဣတုဒ္ဒကိုပြရရလိုက်ပါပါအေတနာဖြင့်အိဆာကဣတုဒ္ဒပြုကိုသိစေသည်လို့ပြောညှက်လိုက်ပါပါအဲ့ဒါမှတ်တာနော်နေရကိုယူနေခွန်းတော့ကြောင့်နေရပြီဘောနဲ့မှာတာအေတနာအိဆာလို့ဘာဝတ္တလုံးရပါလိုက်ပါပါအခုဒါတရားတော့တာပရာကြီးတယ်နော်ပါပါအာတပရာတိဟောဘောကွာနော်အေဒီယတိဘောလိုက်အိစီယတိဘောကွာနော်ပါပါဒါတိဟောပါကဲဤတာနေရပြောဟာဤတာနေရဤတာနေရလေဤတရားပြည့်ပြီပေါ့နော်ဒီကဲဒီတော့ဒီတုံးကြီးနဲ့ပေါ့နော်ဒီတုံးကြီးနဲ့တရားကိုဆက်ဆက်အပြုလို့လို့နော်ဤအယုံဒီပြီပေါ့ကြလားရေအာပစီတက်တာလေကဲအိဆာကဲတာဤသူလဒါပြုတ်တာစိတ်စက်တာဒီလိုအိဆာရဟာဣဇနတာပစ္စည်းမယပစ္စည်းဣဇနတာဘာဝသာရဏပြုဘောအတိအေတနာအတိတ်စာမို့လားဟေမှန်ပါဗျာအတူတူပဲအတိဘောပါဣတုတာနေရပစ္စည်းပဲပြောတော့အတူတူပဲနော်မှန်ပါဗျာအမှတ်တာတရဏံပစ္စာဟေးပါကြသူပစ္စာနော်တရဒရဏံလို့ပြောတယ်သရတာလို့သိရတာဘာကြလားယေမှန်ပါတရဝိတာတနေတဲ့ဝိတာတနေအ
မှတ်ကြလားတရဝိတာဝိတာတနေနင်းမြုပ်ပင်ပန်းချင်းနိုင်ဖြည်းမှတ်ကြလားမှန်ပါဗျာနရတရရပြေဘောနော်မှန်ပါဗျာတရကိုဇာစားပြီးပေါ့ကွာနော်မှန်ပါဗျာဇာပါလိကပါစင်အကယ်လွတ်တာတရတရဒါတွတ်တာဝိတာတနတာပစ္စည်းနရပစ္စည်းဝိတာတာဘာဝတာရဏဟုတ်တော့ပါရဲ့သတိဧတတံဒိဋ္ဌာဟေးအဘိဓါတဲ့နော်မှန်ပါဗျာဘာပဲပါတော့အဘိစီရပါလားဟုတ်လားဟေးမှန်ပါဗျာအဘိဧတနံအဘိဓါဒီဘက်မှာကလာတော့နော်မှန်ပါဒီအဘိဘောကဣတုတံရလာရဲ့မှန်ပါဗျာဒါမှကဲတော့ပြီးရောဒီနောက်တော့ဆက်ပါနေယတိတိထာတိဒေယဟုတ်ပြီဗျာတယံတိလို့ခေါ်တဲ့အတွက်ကြောင့်ဒေယကအတိတလို့ဒီရတာပေါ့ကြလာရေမှန်ပါဗျာဧထာလို့ခုနှစ်အတွက်ကြောင့်မရပင်ရတယ်ဒီကရဏနမတာတဲ့လူရတာဘုဟုတ်လားရေမှန်ပါဗျာတေယံဧထာဒီတေယာလို့ဒီကရဏကရဏဝဆေတာပြုဒီနော်မှန်ကဲလူစံတိနယပြောဟာတိကယနယနာချေกว่าတိယတိယတိယပြောပါရလာရေမှန်ပါဗျာတိယလို့ပြောနော်ဘယ်ဟမ်อีโกอยุธยาอยู่กว่าตียาตียาบ่ฮล่ะยาดิบ่ล่ะเฮ้ตียาตียาบ่ฮล่ะมาครับยาดิบ่ล่ะนี่มาครับตียาอาปิสิตียานางแลติแต่ฉิเนาะมาครับปักละเฮ้อะรามาดาเกดาตียาดาตุฑะนวนัตถะตีตะเยเนยนัตถะเตยนัตถะปิสิเนยปิสิปิสิยัตถะเอกระณะธารณะเลยดิเนี่ยเนาะเนี่ยครับสัพพะตัตถาสิทธะสิทธิติเอกายาติตัตถาโอเคตัมมานิเจติเอกายาติตัตถาสิทธังก็တော့เนาะกันแท้တော့จ๋าล่ะသမ္မာနိဒေတိဧတာယာတိဖြင့်တထာဂတံဘုဗ္ဗာဓာတံပြောရင်တံဘုဗ္ဗာဓာတံဒီနော်မှန်ပါဗျာတပြေကံသရောပြာကြီးတပြေကံနေတရတော့ကိပ္ပစီလို့ကြာနေနော်မှန်ပါဗျာဘာပစီကြာနေလို့ကိပ္ပစီတံအေးနော်သူတိုင်းပြောသေးတာနော်အေးအေးနော်ဒီစီရောကြီးတို့ကတော့ဘာနဲ့တွေ့သွားတော့ဟဲ့ကိုင်းပစ္စည်းပါလို့လို့ဟာကိုင်းပစ္စည်းနဲ့တွေ့တာကိုင်းပစ္စည်းနဲ့တွေ့တယ်ကြားလားရေမှန်ပါဗျာအဲ့ဒါမှန်နော်ကိုင်းပစ္စည်းနဲ့ရူပသိတ္တိကတော့အပစ္စည်းနဲ့တွေ့လိမ့်မယ်ကြားလားရေမှန်ပါဗျာမတူဘူးနော်မှန်ပါဗျာရူပသိတ္တိပါဗျာအေးဒါရတာကြားလားရေမှန်ပါအေးဒါကြောင့်ပြီးမှရူပလျှောက်ဖတ်ပြဦးနေလို့ကဲတန်တာကွိရောတန်တာကွိသမ္မာစိတ်တံဧတာယဧတာယဘုဒ္ဓတောနာပတ်မြတ်တာကသံဘုဗ္ဗာဓာတကိပ္ပစီတို့ယံပေါ်လာညလာရေသမ္မာရရူလိုအပ္ပစီပေါ်ကွာနော်သမ္မာအေးတံဥပဒရာဘုရားသမ္မာအနေသမ္မာလို့လေသမ္မာရတံကိုသမ္မာဖို့လာကြလာရေသမ္မာသမ္မာကောင်းစွာတုတ်ထုပါလာကြလာရေသမ္မာအနေဟောတိဖြစ်ပေါ်လောကရှင်းမလားရေသမ္မာရဧတာယဖြင့်အဲ့ဒီကိပ္ပစီအပ္ပစီဤကရဏဒရဏနာတတိယကိုလကောဟောတွေ့ကြပါကြည့်မှန်ပါဗျာတမ္မာနိတိတိဧတာယာတိတတ္တာဟုကရဏဒရဏဝဆနကပြုဒီဝတိချုပ်ကိုလကောကြားလိုက်မှန်ပါဗျာစိတ်တံဖြင့်နိတိတိအရာတွေ့လိုက်မှန်ပါဗျာနော်ကောင်းစွာသွန်းထားဟူသည်စိတ်ကိုကောင်းစွာသွန်းထားတည်းဒီဒီဘာဝဒပြောရလာရဲ့မကလာရဲ့ပြောရပြီကွာနုကဲတန်တာကွိပြောရင်တန်တာကွိတန်တာကွိလေမှန်ပါဗျာဟုတ်ကွိချီဟာတန်တာအေးမှတ်ခဲ့ဒီတော့ချင်းတန်တာကိုတတ်တာပြုမှတ်တာဒီလိုမှတ်တာမှန်ပါဗျာဒီလိုကြည့်နော်တန်တာကိုတတ်တာပြုပြီးပြီလားဟေးမှန်ပါဗျာနာငယ်တိတဲ့ချေမှတ်ခဲ့တော့နော်မှန်ပါဗျာကိုပစ္စည်းတကိုပစ္စည်းကိုခြေပြီးတော့မှဒီတော်ကြီးနဲ့တန်တာကိုတတ်တာပြုပြီးတော့เนาะအဲ့ဒါမှကြတော့
Tirkawaroe. Sridaba. Sridaba, Sriya. Eh, Sridaba, Sriya, you know? Sridaba, Jinye, Sriya, Jinye. Dime, Boutu, you know? Bori, Bari, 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 Nipjen, you know? Edidin, Jala. It's Sanukora. Okay, look. Sridaba, Sriya, Kasrada, the Buddhist, the Bo, Jala. No, Sriya. ทีมาแล้วเว้ยกุบิสิไปจ่าล่ะครับกุบิสิกุบิสิบ่นั่นน่ะแต่แกสระดากุบิสระกุจิกาเนาะครับพี่กุบิสิเฉยฮะครับทีโตจิเพียงสระกูสรีสระกูเด้สริยาอยู่ไปได้ฉายดาโอ้ล่ะเฮ้ครับพี่อมารเนี่ยบิสิมาจ่าล่ะครับเนี่ยอนาจิยาจ่าโลกาลียานุโลดิครับพี่เอ เดี๋ยวที่ต้องเนี่ยใช่เหรอจ้าล่ะสระกูสริยาบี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 
no, no. Keraya. Keraya. I awong ahi. Dari i raya. Kera dan no i lah lain kera iya. Keria berapa aja lah. Keria. Keria pi. Yo. Keria. Naya na cinci lo deh. Keria pi tuai. Yo dah he. Keria. Eh di tu pi tuai leh cima di tu cina leh keria u keria. Yo ha. Kera dan no keria pi. Bima dah. Keria u keria pi. Kera naya. Yo. Kera naya. Na cie. Kera naya. Yadagama migarone kara da da ila kariya eri kariya ma dilo ji ne kiriya kiriya byu kiriya ka cha bo yo he kiriya kiriya byu piyo bo kwa ha la yi kiriya do a tat nya le ho da ma la da ka re byu la be so ji ya le ja la yi kara kariya go kiri kariya go kiriya byu yo he kiriya kiriya go kiriya byu Maro bane biro he. Pedone biro. Karadia. Ibu wa karado. Riria. Riria bisi te bi da mo la. Ibu ha. Ho la mo la. Ibu bi da be ma no. No. Ta yang di tong ne bi bi ma bi bi da le sao a ye sai ne do da ja la. Ma. Di tong ne ne da twa kha ja no. Ma. Da ma da. Ke ya bi. Ruzana rosa. Pi la he. Ma. Ruzana lo ko ne do ja ruza da lo di ya da bo. Ja la yi. Rusa rogi, oi. Rusa rogi. Naya besi na, no? Ha, naya malu dia no, dia tu kau. Hahaha. Kula ber mduru do daru arah, no? Eh, kula beya malah lagi. Dari arah tu seroji dia, dah dua doma, no? Kura dia, tapi kan terobi aja. Naya tak tiba dia malah jalan. Eh, tapi do dahu warna bau biang tua. Pada tu, uzin tu mah tau mah bawa ni hujan lah. Kau berbahaya tu biar ni lah. Uzin tu yau yau tua ya, cia meh ha, betul tu. Rubah diri, rubah diri semua kau. Nih biung tu mah jalan. Pada mah tu kan ni jalan. Cia, jangan tu silu dah dua ni jalan. Siapa tu dah? Tapi kan seorang ni ada cia tu kau leh ini biung ni. Hari kuat ni kuat nama bau. No, kau berbahaya biung ame loko malu cina jalan. Bukan lagi. Awak beri dan aku ambil jilau je nama la. Kurba itu awak udin tu pa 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 ni la. Elu niang pun bila jala. Niang pun bila. Kuaga kurba itu udin tu awak kubiu la ke kau ni no. Jala. Okey. Kuar di mana ni ada dia nama la. Ni ada ni tapi kan serobia iya. Pada di kan ni. No jini tu aja. Pada di kan tu macam jilau taro. Bima jilau taro. Malu taro jala. Jauh dua serobia ini belu belu taro. Show di mana tu. Udin tu kan di. Naya naya tak pun naik men, kerja kan naik men joror. Kerusi nak pun. Ah, nak lemuai.
ီတော့ပဲခက်တာကြတာတပြောခက်တာပြောတာပါကိုကွီလောဘောသာကြအင်မတန်ကောင်းသွားပြီနော်ဥစဉ်နံပါတ်စာရတဲ့နံပါတ်6နော်အဲ့ဒီကွီလောဘောသာစာပြီးတော့နော်နောက်ပိုင်းအကုန်လုံးပြောကြပါသူကြလားနောက်ပိုင်းတော့ဒီအကုန်လုံးကောင်းပြီနော်စာမွဲနီးပါစာမွဲနီးလို့ပါသူကတော့နားပြီကွာလို့မစင်ပင်ပုတ်လောက်မှတံပိုးမရှိတဲ့စာမွေးနဲ့ဟောဒီသားကြောင့်ဖုံဖုံကလေးရဲ့စာဝါနဲ့တော့မလဲလိုက်နဲ့လို့သားကြောင့်ဘုံဘုံကနော်ဦးစင်းတို့ကိုတတိပေးတာဒါပေမဲ့နှစ်စဉ်နှစ်စဉ်ပြောတဲ့အတိုင်းပါပဲခွေးချေးကြိုက်တဲ့ပုဂ္ဂိုလ်ကတော့ခွေးချေးပုဂ္ဂိုလ်ကနဘတ်ချင်းကြိုက်တဲ့ပုဂ္ဂိုလ်ကတော့ဒီဒါကြောင့်နဘတ်ချင်းကြိုက်သလားခွေးချေးကြိုက်သလားဟဲ့နဘတ်ချင်းကြိုက်သလားခွေးချေးကြိုက်သလားဟဲ့နဘတ်ချင်းကြိုက်ရင်တော့နဗတ်ချင်းကြိုက်ရနော်ဟမ်ဟမ်နဗတ်ချင်းကြိုက်ရနော်ဘာလို့ဟမ်ဒါဘာရသည်လို့ဟဲ့ဘာရသည်တော့ဟာလုတ်ပါဒါဘာရသည်တော့ဟာဟာလုတ်ပါမင်းရသည်ဟာဘာရသည်တော့ဟဲ့ဟမ်เบ้ๆบาละยောက်ไปโหเออตะบ้องละบายาติโหละเมียาติเอ้เมียาติจ้ะละเมียาติเนาะตะบ้องละเมียาติชินเนี่ยเมียาติดิเนาะเมียาติหึเมียาติอ่ะโหรว่าญุ้มมาญุ้มมาเสียอุบัติเต็งโหเนาะจ้าวละญุ้มมาไอ้เมียาติชินหึหึเมียาติคายชวยญาเวနေညွန်ဖွဲမိန်လာရာဒီဟောလေလာဒီလာဒီလာနော်ခိုင်ရွှေညာဝင်းအစ်ပင်တွေရနော်အညာတွေရဝန်းွားမနေဘူးလားကျွေတော့မှာကျွေတော့ဟလာအဲ့တော့ပဲခိုင်ရွှေညာဝင်းနေညွန်ဖွဲမိန်လာရာနေညွန်လေးနည်းနည်းဖွဲ့နေဟလာနည်းနည်းကြာတော့လာလေသွေးရာချီရွှေဖီငုံကင်းပါလေရွှေဖီတရဖီတရဖီသရပီပင်တို့လူအားတွေမင်းတို့ဒါကြောင့်မင်းတို့ပကံစားတော့ပြောတာပေါ့ကွာဒီရဲ့တဲတွေကိုမင်းတို့ဘာမှမင်းတို့ယာတိလည်းမသိပန်းလည်းမသိဆိုတဲ့လူတွေမင်းတို့ဘာမှမသိတို့လူမျိုးတွေအဖေကျော်ပထွေးလွန်နေတာဟုတ်ကလားဟေ့အမေမွေးပြီးနည်းနည်းသုံးနေဆိုညစ်တီနေစကြောဆဘောမဟုတ်တာတော့လုပ်တယ်ဟောက်အာယူတာနားမေဟောက်အာယူတယ်ရောနားမေညစ်ပြီးစကြောဆဘောတယ်ရောဟုတ်လားဟေ့ကိုစားပေးကြတော့ဘာမှသိပဲဟုတ်လားအဖေကျော်ပထွေးလွန်လွန်နေတဲ့ဒီနိုင်ငံဘာသောသုံးပါမကြဘူးဟုတ်ကဲ့လားဟင်ဘာတိနေရမှာမော်တာတာတွေကိုဘာမှမသိဘူးသူဘာတစ်ချက်မှဘာမှမခံစားတတ်တော့ဟမ်နင့်ကငါချစ်မယ်ငါ့ကိုနင့်ချစ်မလားအပိုင်စကုတ်ထဲကလို့ချစ်ကြရပြီဆိုတော့ပါတလားမပတ်ဘူးကွာတစ်ချက်နေရတာတွေဆိုးပြားငါကွာငါကြလားဒါအမျိုးကုံစားတိကုံနေဖောနေတာကြလားဒီတစ်ချက်နေရနွန်းအေးဒါဒီနားလည်မှာပေါ့ခိုင်ရွှေညာဝင်းနှင်းကျွန်းဖွဲတဲ့မိန်လာရာဒီလက်သွေးရာချီရွှေဖီငုံကင်းအင်းညင်တွေကနီးဟောအင်းညင်တွေဟဲ့လားနော်နတာရီတော်လုံးဖြာချေဒီကားတော်ဒီကတစ်ပင်နေပွင့်မကုန်ဘူးလားဟာတဲ့နေမွေးချင်ပြောတဲ့တော့ကြာလားငွေကြီးနှင်းငွေကြီးထွေလီเต็มถุยลีหยอดลีพี่ก็ตบลีพี่ก็หยอดลีพี่ก็อ๋อการันเนี่ยไม่อยากหรอล่ะหนูยั้นสัวเราก็หูเนาะรู้กว่าการันมันมีไปพี่หยอดลีพี่ก็เนาะตบลีหน่อหรอล่ะตัวลีพี่ญิ้นลีพี่ถุยลีเส้นถุยลีอ๋อเนาะญิ้นลีพี่ก็เหมี่ยวตองหนอยั่ววาเมฆขะลุตะจุยละย่อแกบีเต็งนี้ดอลงผาเจบีเนาะตู่ห่าละกูลาดาตู่ห่าวะเต็งบงนันเต็งซုံนวยเลี้ยงติ่งแกบีวะเต็งบงนันเต็งซုံนวยเลี้ยงติ่งแกบีล้วนเยพั่วมีจำบ่ม่อยีตูเน่ตาตูจีผ
who like chin ye oh who kai chin ma ye lo de bong se di ba se yo he de bong se di pwe chin ma de do la ya la yi tu ne tu ne la tu ni who like chin ge oh who like chin ma ye lo de bong se di shwe la yang chi paragoni ne paragon sa ti la ge paragon ni so pa pa paragoni nak kha ko byo da ya la yi တွေ့တယ်မလားပြီးတာမှာလေအေးအဲ့ဒီတချင်ကိုချာနားတော်ကြည့်တာဒီဘာဒီခုနခွေးကြီးကြိုက်တဲ့ပုံကတော့မလာခင်နဲ့တော့ကြွားမြန်မြန်ကြွားမလာခင်နဲ့တော့ရှင်းမယ်ရှင်းမလားမြန်မြန်နာကြွားပြီတော့ဟုတ်ကလားဟေးမြန်မြန်နာကြွားဘယ်သူမှမတားဘူးပြတာရေဘယ်သူမှလည်းမခေါ်ဘူးဘယ်သူမှလည်းမတားဘူးအဲ့ဒီထိနဘတ်ချင်းတွေကျွေးမှာပြောရေးဘယ်နေ့ဒီကျွေးမှာလို့ဘာလို့ဆက်နေလဲ။အေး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 ဘာပန်းနေပေါ်နေလား။ရပီပန်းနေပေါ်နေလား။အေးတချင်ရကဲဘာမှမပါဘူးနော်။ဖွဲ့သွားတာကောင်းတာနော်။အေးအေးကိုလည်းအဲ့ဒါရမ်းဆိုရတာဟုတ်လား။မတန်နိုင်။မှတ်ပြီလား။ကဲမှတ်တာမှတ်တာ။အေးအဲ့ဒါကြောင့်အဲ့ဒါခွေးချစ်ကြိုက်တဲ့ပုဂ္ဂိုလ်ကတော့မလာခဲ့နဲ့တော့ကြွပြီတော့နော်။ဒီနဘတ်ချစ်ကြိုက်ရင်တော့လာခဲ့ဟုတ်ပြလား။နဘတ်ချစ်ကြိုက်ရင်တော့လာခဲ့တွေးမှဒီနဘတ်ချစ်နော်။ပြီလား။รู้สนะรสชาเนาะครับเอ้ยเออรู้สารอเกลุมาที่ต้องเนี่ยซะบิสิเดซะเลยบิสิเดแกชื่อชื่อเหรอหึซะเลยบิสิเดเนาะครับซะเลยบิสิเดแล้วก็รู้บะรู้ผิดตารู้สะซะเอ๊ะเนาะรู้รู้สะซะเลยบิสิเดเนาะครับเอริจารอมาบิสนันตัตตะซ้อစာပြစီသူစားတော့လုံးတယ်ဗျာကြားလာပြီဒါတွင်ဖြစ်တယ်ဇာကိုစာလုံးပြီလေတဲ့ကြားလာပြီမှန်ပါဗျာအေးဘယ်လိုဖြစ်သွားလဲရုပ်စာလို့ဖြစ်သွားတယ်နော်မှန်ပါဗျာအာပစီသက်ပေါ့ဗျာနော်ရုပ်စာကဲမက္ကလာကြီးမှန်ပါဗျာကဲလောဟတရုပ်စာတဲ့ဒါတွေ့တာဘောကတာရပြီရပစီစာပစီပစီရတာဘာဝရဏာပြီးတော့ပေါ့ပါလေနော်ဗရဏံပစ္ဆာယောနောကဲလို့ဗရဏံပစ္ဆာပဒဒနောပဒဒဗရဏံလို့ဖွင့်တဲ့အတွက်ကြောင့်ဗဒဒတိရတာပေါ့နောကဲကုလားလို့ပဲချအောင်ကြားလိုက်ရင်နောဗဒဒမရဘူးနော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 တရားနောဟင်းစရောကြီးမူကပစ္စာလို့ရှိကြတာရေနော်စရောကြီးမူကဘာနဲ့ရှိတော့ဟင်ပစ္စာဟမ်ဟင်ဘာသာဝင်လို့နော်ဩကဟာကဩကဟာကမဟုတ်ဘူးကစရောကြီးမူကဘာနဲ့ရှိတယ်အေးဩကဇာမြင့်ရဲ့ဘဝဇာခွဲနဲ့ကြတာရေပစ္စာလို့ရှိတယ်နော်เออจูรุอ่ะบานะจิโรเอสาธุสาธุปิสาหลูสิณีเดย่ะล่ะยิครับครับเนาะแกโกดันฉะมาล่ะยิครับปะดะดะเนาะสะปิติเมโลวาล่ะยิครับเอปะดะสะเวเนาะครับครับคุณน่ะหลูฉะมาล่ะครับครับยินนันตะตะเนาะล่ะยิครับครับดาโกสะดีกว่าอาปิสิเตกว่าพี่เหรอเนาะครับครับแกดะดะดะดาตุฑะตะยะดาปิสิสะปิสิปิสิยะดาภาวะธารณะดาရိဇနာရိစာမလားယေပါပါဗျာရိဇာတာပြုလို့သိစီမှာရိဇာတာရိဇာတာစာလုံးနဲ့ဝိဝေကေကင်းစေခြင်းမှာကစားလေးပစ္စည်းပဲတက်တာကြားလိုက်တော့နော်ပါပါဗျာမကလာယေပါပါဗျာအေးစားပစ္စည်းတက်မကလာယေပါပါအေးကဲပြီးသွားဦးလားယေစားစားကလေပါပါဗျာအာပစ္စည်းတက်ရိစာကဲတာရိစာတာသာဓုထဝိဝေကတာသာပစ္စည်းဘာဝရာဏာဒီကိစ္စနဲ့ဒီကိစ္စနဲ့ဒီကိစ္စတိတာရောဂါပနေနေနော်မှန်ပါဗျာဒီကရရီသာပစ္စည်းတည်းတော့နေပဲကြားလိုက်မှန်ပါဗျာဘလို့ဖြစ်တိတာသာအေးကိတာသာနော်ကိကိုကိကိတို့ဘာပြုတာတော့လဲတိတာသာဟုတ်ကလားမှန်ပါဒီအဘာသာမဲ့နော်မှန်ပါမာနာကိတာနာဝတတ္တာအဘာသာမဖြစ်တဲ့ကိတာတကကကုတ္တရေတာပြု
ကြလာရင်မှန်ပါရှင်းမလားဟိမှန်ပါဒီဘယ်လိုဖြစ်သွားလဲပြည်ပြည်သာသာပြည်ပြည်ရပါနော်ဟုတ်ပြီဘယ်လိုဖြစ်သွားလဲပြည်ပြည်သာသာကိဒါတာနော်မှန်ပါဗျာကိဒါတိကိစ္စဟမ်မှန်ပါတိကိစ္စလားတိကိစ္စမလားမှန်ပါဗျာပြည်ပြည်သာသာဟမ်ငါကောင်းကိုယ်ကောင်းသာမှာနေတိကိစ္စဟုတ်ပါတယ်မှန်ပါဗျာတိကိစ္စကိုကိုယ်ကတိတိစ္ဆာပြင်းနေကိဋ္ဌိဆာပြင်းကွာဟင်ကိဒါဆာပြောဟိကိကိဒါဆာနော်ညာပြောကိကိဒါဆာပြောပါကိကိဒါဆာဟုတ်ပြီနော်မာနကိတာနံဝတ္တံဝါဖြင့်အဘာသမဖြစ်တဲ့ကကိုတာဟိဘယ်လိုဖြစ်တိကိတာသာဟေးတိကိတာသာဖြစ်သွားပြီလို့မှတ်နော်မှန်ပါဗျာဟုတ်ပြီဉာဏ်စဏ္ဍတ္တသောသဗ္ဗစ္စုဒါဖြင့်ဓာတုဖြစ်နေပါတော့ဟေးတာဟုတ်တာသာဘယ်လိုဖြစ်တိကိစ္စာဟေးဘယ်လိုဖြစ်တိကိစ္စာတိကိစ္စာအာပစီတကွာတိကိစ္စာဟေးအဲ့လိုမှတ်ခဲ့တော့နော်မှန်ပါရပါတာတိဒရဘာပြုတ်တာရောဂါပနိယတရောဂါပနိယန္တရောဂါပနိယန္တပစ္စည်းသပစ္စည်းပစ္စယတာဘာဝသာရဏမရကြီးกว่าနော်မှန်ပါတန်ကောဇဏတန်ကောဇာတန်ကောဇဏကုစတာပြကြလာရေမှန်ပါဗျာဒီမှတ်ထားရေကုစတန်ကောဇဏပြုတ်ဆုံးချင်းမကရာရေမှန်ပါသပစ္စည်းတဲ့ဒီတော့ကဘလို့ဖြစ်တန်ကုစားစာဒီယောဂီနော်စစကပြီးရောမလားညာကုစားပြီးနော်ကဲတတတနာဘကုစားတဘာပြုထားတန်ကောစနေတာပစ္စည်းစပစ္စည်းပစ္စည်းရတာဘာဝတာရဏမရဏမစ္ဆာမောလာယေမမမရတာကိုပြရနော်မမရအုံးမာဒီလို့ပြောနော်မမဒီတော့နဲ့စပစ္စည်းတဲ့မဒအစဖြစ်တာနော်မမပါဗျာရင်နတ္တတနဲ့လို့မှာနော်မှန်ပါဗျာအဲ့ဒါမှတ်တာဒါကိုစဘူးစစကပြီးရောနော်မှန်ပါကဲတတတမဒါရေဒါပြုတ်တာဘုမာတတတပစ္စည်းစပစ္စည်းပစ္စည်းရတာဘာဝဒါရဏဒီလပဏံလစ္ဆာနော်မှန်ပါဗျာလဘတလို့မှာကွာနော်လဘလာပြီဒီတော့နဲ့စပစ္စည်းတဲ့နော်မှန်ပါဗျာဒါလည်းပဲလို့ရင်နတ္တတနဲ့ကြလာရေမှန်ပါဗျာကဲတလဘရေဒါပြုတ်တာဘာဝဒါလပဏံတာလပဏံတာပစ္စည်းဘာဝတဏ္ဏရတိတ္တပါတိရိသာအေးရတိတ္တပါတိရိသာတဲ့နော်မှန်ပါဟုတ်ပြီရတိတ္တပါလို့ပြောတာရဒ္ဒတ္တကိုပြောကြလားယမှန်ပါဗျာဗဒ္ဒတို့ဟေးရဒ္ဒတ္တအေးရဒ္ဒတ္တလို့ပြောကြလားယမှန်ရဒဝိလိခဏီရစ်ချက်ချက်လက်လာရေမှန်ပါဗျာဒီကသရောကြီးပါမလာတော့ကွာနော်မှန်ပါကွာလွတ်တော့မကဲမပါတော့ရဒဝိလိခဏီရစ်ချက်ချက်မှတ်ရတော့နော်ရစ်ချက်ချက်ဒီမှာမှတ်လားမှန်ပါဟုတ်ပြီအဲ့တော့ကဲဘယ်လိုဖြစ်ရဒရဒဆပစီတဲ့လို့ရဒဆေထုံးတန်နိုင်မယ်လို့တော့နော်ရဇဏတ္တနဲ့ပဲကြလာရေဒါကိုစမြွာစစကအာပစီတဲ့ရိစာနော်မှန်ပါဗျာရတိတ္တပါလို့ဆိုတော့ရဒ္ဓတ္တဖြစ်လို့သိစေတည်ပြောတော့နော်မှန်ပါဗျာဆိုတာမှတ်တယ်နေရပြီပြီနော်မှန်ပါစမ္ပဇိကနာမှာလက်ကဲတရဒ္ဓဘာတွေ့တာဝိခလတ္တစစီစပစီရဒ္ဓကမ္မကာရဏ
Ratana Vilekana Vare Soh. Resobhyan. Resobhyan. Dharatara Dudang Bukwa. Wadra Bale Dwa. Bishyata Lede. Dharatara Bukwa Lede. Bharale Lede Biwa Mali. Siya Bouli Bouji Lede. Noga Bale Nibhye. Siya Eji Lede. Noga. Hobla Lede. Dubu jala, dua ramu dubu kuat hari ada. Bama tu lecian cuma babu resar tu lagi, resori. Oga ni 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 cium jauh, pema show show lu mewah jala, nu ramal. Resar, eh ni mesi dah jala, nu resar raga lang kiri hora ni, lang kiri hora resar mesi dah eh ni le, nu. Macam ni tu bateri, nak kisi yang, dia dah show biji jangan lagi, resar sa, nu. You are neighbor, you are. You don't have a book. Look, you have a book. Look. Resasa widika wouda wale Lankhi Resasa widika wouda ratika Widita biata wala yi Eti le meji da bida nuwa no Lankhi hore resaka bale meji da Elu mata yala yi Bumli mshibu yala Dajang usinu beba beka ona ro Resa beka ona yala No Sari ya roh, kata loli kali itu lah, melode bukan itu bagus. Nada. Kalau di kalau risau aja lah, tu saya marah dina aja lah. Soji aja nampu kalau balik meru, lu dah aja lah. Soji amma ceri dah jawab amma jibu, no? Kanjong, udah kena risau tu lah kan? Bahasa ni dah tu. Saya marah lu aja lah. Di lu lekiri lu orang, rana udah risau lu beku ya lah, wala. Dia bazar deh hurung saja tu mana? Risau lu ya, risau lu mian. Ariaga bahasa ni saya. Mare dua dua dia, no? Ya taro dia. Dia wadra bale roh. Bisa dah deh. Bahasa ni. Bisa dah deh deh. Lepas itu jalan. Ye cie atau jang risa deh. Kau ni ye cie cie lo bale roh. Bale roh. Bisa dah deh orang lain. Amat lah lepas itu. Okay, lu sapa? Lo bagi dah bisa diri diri sa. Hello, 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 ya. Ado bahagi na kisah di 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 risa di risa no, eh jijalu, nun, ya jia. Kau mana lah? Bapa dia, betul tak? Lui yang jaga apa? Yesus sabami, lui yang jaga apa? Yesus sabami, siapa tu? Macam ni, macam ni, macam ni, macam ni. Ni macam ni, sah siapa tu? Ni macam ngadi dah lakukan tu. Siapa bawa mah? Balu Yesus sabami macam ni. Aduh, aduh, aduh. Siapa bawa mah lagi? Bapa ini, macam tu siapa lah?
好吧，给哪道的表？啊，多巴的那给是滴滴片，滴滴啥？滴滴啥？那个滴拉的，哪了呢？滴拉的，一啥不是？结果滴滴滴，路线都过没？哈哈，结果我不要。麦克来，麦克来，好比，麦比比喏，好比，啊，多巴的那给是地片，地里山，地里山那个啊，地拉达，一啥没事，一屁股，地水地，也能过来喏，也没来，路走大的没。你弄哪里养多了？嗯，看嘞，你若多个的你呀，你若多个的你呀，你若多个的你呀，你若你若得你啊，多个你奥杜多阿金来，皮奥杜多阿金来，你啊皮阿伊，你若你若得，什么来？你若得你把呢？多个大呢？多个大？啊？多个大呢？是的，多个大何来？多个大奥杜多阿金呢？什么来？哪来的呢？哎，你若得个多个大呢？大家。A doba in a kissed teacher. Dear Adai, a dog at a nebu hoti, chibu, laga. Similar, do ta do ta down one and I. And hoti, would you leave? How would you do it? Ta do ta, we jo qua. How would you do it? Probably, mommy, what I don't have party to any other. Never change to any other. No way.ပါရွေးနေရတော့မဲမကြီးရဲ့ပထမကြီးတန်းနေဒီလိုငယ်လက်ကြီးသာွာဒီလိုဥနာကြီးဘူးကဒီလိုချရမှာတော့သူမမချဘူးကငါမလို့တာချရင်ဟုတ်လားမကြီးကမင်းတို့ပြန်မကံဘူးဟုတ်လားသူမမပြောတော့တာဟုတ်လားကြီးလိုက်ကြည့်တန်းနော်ဥနာချိုးတော်ပါကြီးကဥနာချတော့မရောတယ်မလားတော်ပါကဥနာကမင်းတို့မင်းနေတရားတိုင်းတပ်ပတိကျက်တာပြီးတာမဟုတ်လားဒီလောက်ဒီပဲဒီလိုပြန်မကံချတော့ဘောမောင်မင်းတွေ့လားရန်လုံးနေရာမို့ဒီမဲ့တက်ဒီတရားတက်ကြံတွေ့လားဒီထဲမှာဓာတ်ကြမ်းနဲ့ညှိချနေလို့သိတာဒါကြလားပေါ့လောင်မတာဓာတ်ကြမ်းဒီမှာလက်ထဲမှာကိုင်းလို့မဦးစင်းလို့ရှိမှာတွေ့လားဒီမှာဓာတ်ကြမ်းနဲ့ကိုစဉ်းစားနေတာနော်တွေ့ရင်ပြောကြပါဆိုတာတရှင်လေးနဲ့ရည်စရာပြောရင်လည်းဒီမှာဓာတ်ကြမ်းတစ်ဘက်ကလှမ်းနေတာနော်အဲဒါဘုန်းကြီးရှောက်ရောက်နေပြီအဲ့ဒါမှတ်တာစားရှားနေမှတ်တာဦးစင်းတို့ကတရားဘာလို့နေရတော့အာယုံလွှဲတာမို့လားဦးစင်းပြင်းမှာဆိုလို့ကိုတရားကိုလည်းရှားနေဦးစင်းတို့အောက်ကနော်ပြင်းနေမှာဆိုလို့ဘာလို့နေရတော့အာအောက်ကမပြီးအောင်လို့အာဝင်နေတော့ကိုကဒီဘက်ကတစ်ဘက်ကဒီမှာစားရှားနေတာအလုံးနဲ့လုံးလုံးနေတာဧကုတ်ပါဒမဟုတ်တော့နှလုံးဖြစ်နေတာဧကုတ်ပါဒနော်ဧကုတ်ပါဒနိရောဓသနဲ့မဟုတ်တော့ဘူးဒီမှာတစ်ဘက်ကဥစဉ်တို့ပဲပြောနှစ်ချက်လုံးလို့တယ်ပေါ့ဟုတ်လားနှစ်ချက်လုံးလို့နေဒီဘက်ကတစ်ဘက်ကမလုပ်နေရဘူးဒီမှာရှားနေတာတစ်ဘက်ကစကားပြောနေတာနော်ဒီပေါ်ပါမင်းအဲ့ကြောင့်ဘာဝိကျူတော့ဓာတုဝိကျူအေးကဲဓာတုဝိကျူလို့ဟာဘုစုပါလားဘုစုမှာပါမလားဆောတိရတိတိတိသာတခါတည်းဖွင့်လိုက်မယ်တိရတိတိရတိဘုစုကဘောဘာကိနာမုတ်တိရတိဘောဘာကိနာတိရတိတိတိသာတိသာနော်တိသာနော်အေးရှင်းမတော်လားမှန်ပါဗျာအေးဘုလို့ဝါဆိုလိုက်တော့ဣရတိဘောဘာကိနာပိစတိတိတိသာတိသာနောဘယ်လားဟာမှန်ပါဗျာပို့ဖို့လေမောင်းမင်းနော်ဘာတွေပြလိုက်တာလဲနံပါတ်7နံပါတ်7
နံပါတ်ချင်းနေကြွေးတာနော်ခွေးချစ်တယ်လားဟုတ်ပါဘူးခွေးချစ်တာချင်းတင်ပါတော့ပါဟမ်မိလာကြီးဘာဖုံးမိမှာတော့ဟာရေတင်သေးတာမင်းတို့တင်မသိတယ်မင်းတို့တော့တင်သေးတယ်လူတွေမင်းတို့မိလာကြီးဘာဖုံးမိမှာတော့ဟေးမိကမင်းတို့အဲ့ဒါမင်းတို့14ရက်နေဒီကြွမကြွသတိထားကြကြွပါလေကြွကြွပါလေမင်းတို့ကဲဟုတ်ပြီအေးဟုတ်ပြီဟုတ်ပြီဟာလားမင်းတင်မသိနဲ့တော့မင်းတို့ကဟိုတင်သေးတယ်မင်းတို့အေးမင်းတို့ကပြီးပြီနော်အေးတိရတိဟုတ်လားဟေးတိရတိတိရောပါခေနာရတယ်ဟုတ်တယ်ဟုတ်ဒီရဒီဒီရောပါနေနာလေဖွင့်နိုင်တယ်ကသိန်းတပင်နတ်မထင်ကအကထကိုရှေးကတုံးကဘူကရာနဲ့ဖွင့်ပါကြတယ်ဆိုရည်ဘူကရာနဲ့ဖွင့်မဟုတ်ဘူးကမှုတန်နဲ့ဖွင့်နိုင်တယ်ဥပလက္ခဏာဒီရကြလာရေမှန်ပါဗျာရှင်းမလားရေမှန်ပါအေးနော်ကသိန်းတပင်နတ်မထင်ကကြလာရေမှန်ပါဒီတိုင်းမဲ့ဒါဓာတုထသဘောပါပဲနော်မှန်ပါအေးရှိတယ်ဒီနော်ဘူကရာနဲ့ဆိုတာဥပလက္ခဏာဒီရကြလာဒီတိုင်းမဲ့ဒီနေရာမှာတော့အဲ့ဒါမဟုတ်ပါဘူးကြလာရေဒါဘာသူ့ရဲ့ဓာတုထပဲနော်ဒီရောဘာငိနာဂိစတိလို့တကြံကဖွင့်တယ်နော်ဒီတို့တို့ကစ္စည်းရတော့အဒောဘာငိနာအဒောဘာငိနာနဲ့ဒီရောဘာငိနာအတူတူပဲမှတ်ခဲ့နော်မှန်ပါဗျာဓာတုထဖွင့်တယ်လို့မှတ်ကြလားဒီဒါကြောင့်အဒောဘာငိနာဒီရောဘာငိနာဂိစတိဖြင့်ကြလားရေအဲ့ဒီတိရာဓာတ်ဤအဒောဘာကအဒောကတလူပဲနော်အဒောကတနဲ့ကိုဟောဒီဖြစ်ကိုသိသိသိပြောတာဗလားဟေ့ပါဗျာအဲ့ဒါမှတ်ခဲ့တော့ပြီပြီနော်ပါပါအခုကစည်းဒီဘာဝိဂျိုတော်ဟေ့အတုဒဝိဂျိုပိုင်းသွားရေကဲရပြီွာကဲလို့ဓာတ်ဣရာဓာတ်ဣရာအဒောကတိလို့လို့နော်ပါပါအဒောကတိအောက်သူသွားခြင်းပစ္စည်းဣသပစ္စည်းဣသပစ္စည်းဘယ်လိုဖြစ်ဣရာဣသပါဒီရာဣသဖြစ်ပါလေလေကလိုက်ဒီကလိုက်လေဣသသာဒီရိသာကြာလာရေးဒီဒါပေမဲ့လည်းပဲအောင်းမယ်ငုံကြည်စံငုံကြည်စံစတဲ့ငုံဣသတိဒီနေ့နေရာဆက်ဖို့ဣသောတုဣသသာဘောတို့ပါဣသသာနိတာဟမ်ဘောပြုတို့ပါဣတိသောတုဣသံသောနောပါပါမင်းတို့ဒါငါလွှဲရပါတာတော့ဒါနောသောဣတိသောတုဣသံသောဟေးနောနောလို့လို့တာမင်းတို့စဘယ်လိုမှားနေရမလားမှန်ပါဗျာတော့နေထဖြစ်နေရမလားနောငါဒါတော့မင်းလွှဲရတခြားမကြည့်တော့ဘူးလားသောပြန်ပြန်ဣတိသောတုဣတိသောတုဣသံသောပြီးတာ648ကလည်းရတာဟေးဘာလဲရှိတော့ဟုတ်လေဟုတ်လေဘွားတို့ဘာလဲရှိနေလို့အဲ့ဒါမှားနေပြောချင်တာကြလားပြီးတာကပုံလေကြလားဟေးတိတိစောကြလားအေးအေးအေးကျိုးသားကြနော်ဒီလိုဆိုရင်တော့အာသက်လာတော့ဘောနော်ဒီကိစ္စတိုင်းဆိုရင်တော့အာပစ္စည်းသက်နော်ဒီလိုလိုပြီးတာအတိုင်းအရောပုံလေနန်းခဲ့ပြီးတော့တိတဲ့အောပြွားပြီမှန်မလားတိတိစာတော့ပါပါတော့ဟေးဣတိသာနောဣသာနာပစ္စည်းကိုပြောပြောဣသာနာပစ္စည်းဣသာနာပစ္စည်းကျလားမှန်ပါဗျာဣသာနောကဘာလဲရောကြီးတော့မေးကြောင်းမင်းလားဣတိသာနောပါတော့လာမဲ့တော့ဟုတ်လားဣသာနာပစ္စည်းဒီဩပြီလားမှန်ပါပြောပစ္စည်းဣသာနာပစ္စည်းပြီးပြီလားဟေးအဲ့ဒါမှတ်တာပြီးပြီနော်ဟေးညလို့ဓာတ်ဣရာဓာဓာတုထဘောကတထပစ္စည်းဣသပစ္စည်းဣသပစ္စည်းဣသနာပစ္စည်းဟုတ်ပြီဟုတ်ပြီပြီလားလဲပုံလင်းပြောပါပြီးတာနိုင်ပြောတော့နော်ဟုတ်ပါဗျာဟုတ်ပြီ gain ဣရာဓာဓာတာဟာဓာန်ပြီးပြီလားဟေးဟုတ်ပါဒါမှတ်တာတော့ကိုမလားကျိုးသားကြနူးလွယ်ဘူးနော်ကဲတိတိစာဒီလေစော်ဒီလေစာတော့ပြီးပြီတော့လားဟေ့ပါပါအကျိုးသားကြာအခုဖွင့်တာချင်းဒီဘာနဲ့ဖွင့်တာလဲဟေ့အတုထားတယ်ဘယ်အတုထားနဲ့ဖွင့်တာဒီနော်မှန်ပါကဲဒါကြတဲ့ဓာတုဝိဇ္ဇုဆက်စပြရတော့တော့ဣရာတိဒီရောဘာဂိနာဣသတိတိဒီလေစာဒီလေစာတော့ရတဲ့အတော့ဘာကြတာရတယ်နော်မှန်ပါဘူးဒီလိုပဲကဲပြီးစေကွာနော်ကဲရန်ကွာငါလည်းမဟုတ်ပါနဲ့ပြန်မဆိုရပါတဲ့ရံကတံကုသလံတတအာတုဘာဝိနာပါဠိတော်ဓဗေတဓမ္မသာသကတေတဝါဓမ္မတုဘာဝံဘာဟုတံတုဝိတုဒ္ဓါယတုဘာယပရိပတိယအာရောကမြုပ်ပါယံနိဗ္ဗာန်ဒုက္ခမုဒ္ဒမစ
ဒီရတဲ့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 တဲ